สามพัฒนาปุยะตลาดแต่จะเส้นสิ่งนี้จะน้อเลยสามพัฒนาปุยะน้อใช่ไหมยังอ่อนเลยคุณภาพที่โอ้สามที่เนี่ยมาสุดใจเนี่ยเช่นว่าน้อเอร่าตัวนี้สูงอยู่เนี่ยชีเรียนรู้ยาสามพัฒนาปุน้อ brain wash ลูกชิ้นแข็งเนี่ยเสียใจบอกใครเนี่ยเอร่าเนี่ยเราใช่ไหมโอ้เมื่อสิ่งเนี่ยด้วยพี่ยอจงอะไรที่เขาอ่อนเสียจังพี่เด้ဒဏ္ဍာအကိုပြီးအာဏာသိမ်းတဲ့စစ်တပ်ကိုပြည်သူတွေခုခံတော်လှန်လာတာနှစ်နှစ်တာကာလကြာမြင့်လာပြီဖြစ်ပါတယ်။ဒီကာလတွေမှာမြန်မာပြည်အရှေ့ပိုင်းမှာရှိတဲ့ခုခံတော်လှန်မှုအကောင်းနဲ့ပြည်နယ်နဲ့ပြည်ပြည်နယ်တွေကိုမြို့သားညီညွတ်ရေးအစိုးရ NUG ရဲ့မြို့သမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးနော်ဆူဇန်နာလလဆူကတွားရောက်လေ့လာခဲ့ပါတယ်။စစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုတွေတားမရှိခဲ့ရင်ဒီသူတွေဟာအေးချမ်းချမ်းဝမ်းသာရှာဖွေစားတောက်နိုင်မှာဖြစ်တယ်လို့နော်ဆူဆန်နာလှလှဆိုကပြောပါတယ်။တော်လှန်ရေးတပ်တွေဟာပြည်သူကိုကာကွယ်နေတာဖြစ်တဲ့အတွက်နိုင်ငံတကာအနေနဲ့လည်းတွေ့ဝေတွန်းဆုံခြင်းမရှိပဲလေရင်ပြစ်လက်နက်အကူအညီတွေပေးဖို့ကိုလည်းနော်ဆူဆန်နာလှလှဆိုကတိုက်တွန်းလိုက်ပါတယ်။ဒီခီးစဉ်တွင်မှာနော်ဆူဆန်နာလှလှဆိုရဲ့အတွေ့အကြုံတွေပါဝင်စစ်ပေးရှောင်တဲ့အမျိုးသမီးတွေရဲ့အခြေအနေမြေပြင်ခက်ခဲတွေအကြောင်းမြန်မာနိုင်ငံကအမေးမြန်းထားပါတယ်။ဝန်ကြီးပါဝင်တခြားသော NUG ကတာဝန်ရှိသူတွေမကြသေးခင်ကမှခရင်ပရင်နီနယ်မြေတွေကို၃ဘက်လောက်တွားရောက်လေ့လာခဲ့တယ်လို့သိရပါတယ်။ဆိုတော့အဲ့ဒီဒေသတွေရဲ့တိုက်ပွဲချိန်နဲ့နောက်ပြီးစစ်ဘေးရှောင်တွေရဲ့အစားတောင့်နေထိုင်ရေးနဲ့ပတ်သက်ပြီးတော့ဘာတွေများတွေ့ရှိခဲ့ပါသလဲ။အဲ့ဒီချိန်တွေကိုပထမဆုံးသိပြသေးရှင်။ဟုတ်ကဲ့။ကျွန်မအနေနဲ့ပေါ့နော်ဒီတိုင်းသာချင်းချုပ်နယ်မြေတွေ NUG ချင်းချုပ်နယ်မြေတွေကိုတွားရောက်ပြီးတော့ဒီမြေပြင်မှာရှိတဲ့အမျိုးသမီးတွေနဲ့ကလေးချင်းတွေကိုဟိုလက်တွေ့ပေါ့နော်လေ့လာဖို့အတွက် assessment လုပ်ဖို့အတွက်မကြမကြအခီးထွက်ရပါတယ်ဆိုတော့ပြီးခဲ့တဲ့ခေါက်တုန်းကတော့ကျွန်မအဲ့ကရင်မြေဘက်ကိုကျွန်မတွားရောက်ခဲ့တယ်ပြောရမယ်ဆိုတော့မြေပြင်အနေထားကအဲချင်းချုပ်နယ်မြေတွေတော်တော်လေးများပါတယ်တတော်လေးဒေတာတတော်များများကိုဟိုကျွန်မရောက်ခဲ့တယ်လွတ်လွတ်လပ်လပ်သွားလို့ရတယ်နောက်ပြီးတော့ဒီဟိုစက္ကစတွေလည်းချင်းချုပ်မှုမရှိတော့ဘူးပေါ့နော်သို့တော်လည်းဒီကရင်နီဘက်မှာဆိုလို့ရှိရင်ဒေတာအနှံ့အပြားကပြေးလာတဲ့ဟိုစစ်ပြေးပေါ့နော်စစ်ဘေးရှောင်ကိုပြောမှာပေါ့စစ်ဘေးရှောင်နေကိုနေရအနှံ့တွေ့ရတယ်ပေါ့နော်ကျွန်မအဲကရင်နီကိုဝင်ပြီးတဲ့ကအဲ့လမ်းမဝဲရမှာအဲပလတ်စတစ်ဟိုစာလေးတွေနဲ့ပေါ့နော်ဒီဒီဒီတဲလေးတွေနဲ့နေနေကြတယ်ပေါ့နော်ဆိုတော့အဲ့ဒီမှာကျမမေးကြည့်တော့ဟုတ်တယ်အဲ့ဒီမှာကနေနေစုံမှုမှုတော့ရှိတယ်ဒါမဲ့စကစကလီရင်နဲ့တိုက်ခိုက်တဲ့အတွက်ကြောင့်လက်နဲ့ကြီးနဲ့ရန်တမ်းဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲအိမ်လေးဘက်ကိုဖြစ်တယ်နောက်ပြီးတော့ပြည်သူအများရှိတဲ့နေရာပေါ့နော်ဆေးရုံတို့အကြောင်းတို့ကိုတာဂက်ထားတဲ့အတွက်ကြောင့်ရွာမှာမနေရဲပဲနဲ့ပေါ့နော်အဲ့လိုမျိုးကိုဒီထိတ်ချုပ်နေမြေပေါ့အဲ့နေရာမှာသူတို့နေကြတယ်တခါလေတောင်မှစစ်ပေးဆောင်စခန်းကိုချိန်ရွယ်ပြီးတော့ပြစ်ခတ်တာကြီးရှိတယ်ကျမတို့ဟိုသွားပြီးတော့နောက်တည့်ရမှာပဲပေါ့နော်အဲ့စစ်ပေးဆောင်စခန်းဆိုတက်တက်ပြစ်တဲ့အခါမှာနော်ကလေးနှစ်ယောက်နဲ့လူကြီးတယောက်ပေါ့နေရာတွင်အသက်ဆုံးရှုံးတာမျိုးအဲ့လိုမျိုးပေါ့နော်စစ်ပေးဆောင်စခန်းကိုဟိုချိန်ရွယ်ပြီးတော့ပြစ်တာကြီးလည်းတွေ့ရတယ်အဲ့တော့ခရင်နီပြည်နယ်ကတည်တည်လေးပါလူကြီးလည်းတိတ်မများဘူးလူကြီး၄သိန်းကျော်မှာ2သိန်းကျော်ကစစ်ပေးဆောင်နေရတယ်အဲ့တော့ဟို50ရာခိုင်နှုန်းပေါ့နော်လူကြီး50ရာခိုင်နှုန်းကျော်ကျော်ကစစ်ပေးဆောင်နေရတယ်ဆိုတော့ဒီဒီလူသားချင်းစာနာမှုအကူအညီတွေကလည်းအင်မတန်မှလိုအပ်နေတယ်ဆိုတာကိုတွေ့ရှိခဲ့ပါတယ်။ဟုတ်ကဲ့စပေးရှောင်ကဒီကရနီဒေတာတစ်ခုထဲမှာတည်း2သိန်းကျော်ရှိတယ်ဆိုတော့လေသူတို့ရဲ့စာဝတ်နေရင်းနဲ့ပတ်သက်ပြီးတော့ဘယ်သူတွေကအကူအညီနေကြသလဲ။အကူအညီတွေကရောဘယ်လောက်တိုင်းတာထိလိုအပ်နေတာလဲ။အဲအကူအညီလိုအပ်မှုကတော့တော်တော်လေးများတယ်။အဲ့မှာလေဟိုကရနီပြည်ဂျာကာလာတိုင်းမြင်ခံကောင်စီပေါ့နော် KSCC ပေါ့နော်သူတို့ဖွဲ့စည်းအုပ်ချုပ်ပုံနဲ့သူတို့ရွေးချယ်ပြီးတော့တင်မြှောက်ထားတဲ့အမျိုးဟိုစာပေါ့အုပ်ချုပ်မှုအဖွဲ့ရှိတယ်နောက်ပြီးတော့နေရာတိုင်းမှာလည်းဒေသန္တရအုပ်ချုပ်ရေးအဖွဲ့ရှိတယ်အဲ့မှာသူတို့က
ညီမမရှိတဲ့လူမှုရေးအဖွဲ့တွေနဲ့ပေါင်းဆက်ပြီးတော့ပေါ့နော်အဲ့ဒီဟိုဒုက္ခတွေအရေးကြီးလို့သူတို့ဖြေရှင်းတာတွေ့တယ်ပေါ့နော်ဒါမဲ့လည်းဟိုနေရာတော်တော်များများမှာကျွန်မကောင်းလာလေသူတို့ဟိုစားစရာတွေအရင်ဟိုပြက်လက်သွားတဲ့အခါမျိုးတွေရှိတယ်အထူးသဖြင့်တော့ရေပေါ့နော်ရေရှားတယ်ဒါငကိုရဲကမှဟိုစစ်မဖြစ်တုန်းကခင်ကလေးကဒီခရနီပီဆိုတာအရန်ကိုရေရှားပါမှုပြဿနာရှိရဲ့အခုဆိုလို့ရှိရင်လူတွေကတနေရာထဲမှာစုပြီးတော့နေတယ်เนาะနောက်ပြီးတော့ဒီငကိုရှိတဲ့ရေ resource တွေမှာသွားပြီးတော့ယူရတဲ့အခါမှာဒေသခံနဲ့စစ်ဘေးရှောင်နေဂျားထဲမှာပေါ့နော်ရေဝင်ငှမှုပြဿနာနဲ့အချင်းချင်းရှိရဲဆိုတာကိုတွေ့ရတယ်နောက်ပြီးတော့အရန်အေးတယ်အရန်အေးတယ်ကျမသွားတဲ့နေရာဖူဆိုလို့ဘာလို့ပဲမှာဆိုရေတောင်ခဲတယ်ဆိုတော့အဲ့ဒီစစ်ဘေးရှောင်နေအတွက်အနှွေးတယ်ရေဆောင်နေเนาะနောက်ပြီးတော့ဖြားနာမှုအတွက်ဆေးဝါးတွေလိုအပ်ချက်တွေကတော့အများကြီးပဲစစ်ပင်းဆောင်တွေအတွက်ရောတော်လိုင်းရင်အားစုတွေအတွက်ရောရမငွေတွေနှီးမျိုးမျိုးနဲ့ရှာဖွေနေကြတာရှိပါတယ်။ဒါပေမဲ့တခါလေကျရင်ဘယ်ဖွဲ့ကိုဘယ်လိုပေးရမလဲဆိုတာမသိဘူး။အဲ့လိုခက်ခဲတွေလည်းတွေ့ရတာပေါ့နော်။ဥပမာအဖြစ်ဆိုရင်ဒီတိုင်းသားဒေသတွေမှာဆိုရင်တိုင်းသားဖွဲ့စည်းတွေကို UTV ပြီးတော့ပေးရမလား။ဒါမှမဟုတ် NUG ကိုပေးရမလား။စကိုင်းမကွေးဘက်မှာဆိုရင်လည်းအဲ့မှာရှိတဲ့ဒေသခံတွေကိုပဲလှမ်းပို့ရမလား။ဒါမျိုးဝိဝါဒကွဲပြားစရာတွေကမြေပြင်မှာတွေ့နေရတာပေါ့နော်။ဆိုတော့ဝန်ကြီးအနေနဲ့ရောဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာများပြောကြချင်ပါသလဲ။ကျမအနေနဲ့တော့ဘယ်ကိုပို့ပါဘယ်ကိုပို့ပါတော့ဟိုအဲ့လိုမျိုးတော့မဟုတ်ပါဘူးဒီဟိုဥစ္စာတကယ်ဟိုထိထိရောက်ရောက်လုပ်နိုင်မဲ့နောက်ပြီးတော့ transparency ရှိတဲ့နောက်เนาะတာဝန်မှုတာဝန်ခံမှုရှိတဲ့เนาะဒီလိုမျိုးတွေကနေပေးလို့ရှိရင်တော့ကိုယ့်ရဲ့အလူတွေကလည်းတိုင်းရိုင်းရောက်ရှိနေပေါ့เนาะကျမတို့ဟိုတကယ်ဟိုပြည်သူလူထုနဲ့အနီးကပ်လက်တွေ့လုပ်နေတဲ့ဟိုစာပေါ်အဖွဲ့တွေ CSO တွေရှိတယ်အထူးသဖြင့်တော့ဒီခရင်ကရင်နီเนาะအဲဒီတိုင်းသားဒေသတွေမှာဒီသူတို့အထဲကနေပဲ CSO တွေဖွဲ့ပြီးတော့အဲ့မှာနေအဲ့မှာပဲเนาะဒီအခြေစိုက်ပြီးတော့လုပ်နေရဆယ်စုနှစ်ပေါင်းများစွာရှိနေပြီဆိုတော့သူတို့ကဖယ်ညာမှာလိုတယ်เนาะဘယ်လိုမျိုးသုံးရင်အကျိုးရှိရဆိုတာအတိဆုံးပဲအဲ့ရနေကျမတို့တဆင်သွားရပေါ့เนาะအဲ့တော့ UN တို့ဘာလို့လဲကျမတို့ဒီမှာတိုက်တွန်းချင်တာကเนาะဒီကရင်ဆိုလို့ရှိရင်လည်းကရင်အခြေပြုလူမှုအဖွဲ့အစည်းတွေရှိရကရင်နီဆိုလည်းသူ့အဖွဲ့အစည်းရှိရเนาะနောက်ပြီးတော့ချင်းပေါ့သူတို့ကနေသွားတာတော့အကောင်းဆုံးဖြစ်မယ်လို့ဟိုကျမမြင်တယ်ဟိုရင်းပေါ့เนาะတစ်ဆက်တည်းမှာပဲအခုဆိုရင်စက္ကဆနဲ့ဟိုစာပေါ့เนาะပေါင်းပြီးတော့လုပ်နေတဲ့ UN အဖွဲ့အစည်းတွေလည်းတွေ့ရတယ်အဲ့ဒါကတော့ကျမထင်တယ်ဟိုထိရောက်မှာမဟုတ်ဘူးလိုအပ်တဲ့ပြည်သူလူထုလက်ထဲကိုလည်းရောက်ဖို့မတည်ချောင်းပေါ့เนาะပေးလိုက်တဲ့ဟာတွေကအဟောတိကံဖြစ်ပြီးတော့ဒီစက္ကဆရဲ့ရိတ်ခါပဲဖြစ်သွားမလားပေါ့เนาะအဲ့ဒီအတွက်လည်းကျွန်မအနေနဲ့အရန်ကိုစိုးရိမ်မိပါတယ်လို့ဟုတ်ကဲ့နောက်တစ်ခုကကြတော့လူတွေတိမ့်နေချီပြီးပြေးလွှားနေကြရတယ်ဆစ်ရှောင်းနေကြရတယ်ဆိုတော့ကျမရေကိစ္စနဲ့ပတ်သက်ပြီးတော့ရောဘယ်လောက်ထိခက်ခဲတွေ့ရတယ်ပေါ့နော်နောက်ပြီး CDM ဆရာဝန်တွေသူနာပြုတွေတော်တော်များများကလည်းတော်လှန်ရေးဒေသတွေမှာရောက်နေတဲ့အခါကျတော့ဒီကျန်းမာရေးဝန်ထမ်းတွေရဲ့အခန့်ကဏ္ဍကိုလည်းပြောပြပေးပါရှင့်ဟုတ်ကဲ့ဟုတ်ကဲ့အဲကျမသွားတဲ့နေရာတိုင်းမှာပေါ့နော်အရန်ကိုအားတက်ရတာကဒီ CDM ဝန်ထမ်းတွေအကြောင်းဖြစ်တယ်အဲ CDM အကြောင်းဆရာမတွေเนาะတကယ်ပဲဒီလိုအပ်တဲ့နေရာတွေမှာပေါ့နော်မပြည့်မစုံနဲ့ပေါ့နော်သူတို့အဲလစာလည်းမြောက်စာသင်ပေးနေတယ်ဆရာဝန်တွေဆိုလို့ရှိရင်လည်းအဲ့လိုပဲဟိုးတောထဲတောင်ထဲမှာဟိုဆေးကုပေးနေတယ်လူလူဟိုစာပြည်သူလူထုကိုဝန်ဆောင်မှုတွေပေးနေတယ်ပေါ့နော်နောက်ပြီးတော့အဲ့မှာဆိုလို့ရှိရင်ကျွန်မတွေ့ခဲ့တဲ့ဆရာဝန်တစ်ဖွဲ့ဆိုလို့ရှိရင်ဆေးကုတာတစ်ခုလည်းမဟုတ်ဘူးပေါ့နော်ဒီစစ်ဘေးရှောင်တွေအတွက်ကိုတပ်သားချောင်းချီဆိုင်လေးတွေဖွင့်ပေးနေတာကိုလည်းတွေ့တယ်เนาะဒီစစ်ဘေးရှောင်တွေဆိုရင်ဝယ်လို့ရှိရင် 50% off အဲ့လိုမျိုးလေးလုပ်ပေးရเนาะသူတို့လည်းပြန်ပြီးတော့လှည့်ပတ်လို့ရအောင်ပေါ့เนาะအဲ့လိုတွေလည်းလုပ်တယ်နောက်ပြီးတော့သွေးလူပံတွေလည်းဟိုတိဆောက်ပြီးတော့ပေါ့เนาะသွေးလူပံတွေတောင်းမှလှုပ်ထားတာကိုတွေ့ရတယ်တော်တော်လေးအားတက်ဖို့ကောင်းပါတယ်နောက်ပြီးတော့တက်တိလည်းအရန်ရှိတယ်เนาะဒီဟိုနောက်တိုင်းမှာမဟုတ်ဘူးရှေ့တန်းကိုလိုက်မယ်အလှဲ့ချပေါ့နော်ဟိုလိုက်ရတယ်အရန်သွားချင်လို့လို့ပေါ့နော်အင်တာမတ်တတိရှိတဲ့တကယ်ကိုပြည်သူသားဆောင်ပြည်သူဝန်ထမ်းတွေဖြစ်တယ်လို့ကျွန်မထင်နေရမှာချီးကျူးလို့ပါတယ်စစ်ကောင်စီရဲ့ view ဟာတွေကိုကြည့်တဲ့အခါမှာသူတို့ကလက်နက်ကြီးတွေသုံးမယ်လေကြောင်းကနေပစ်မယ်ရွာတွေကိုမေးလံမေးရှို့မယ်အဲ့ဒါတွေတွေ့ရနေရှိတာပေါ့နော်
အခု2023ခုနှစ်မှာရောစစ်ကောင်စီဘက်ကဘလူနီလန်းတွေတုံးဆွဲပြီးတော့မြေပြင်မှာတိုက်ခိုက်မှုတွေပြုလုပ်လာတာတွေ့ရလဲဘလူဟာမျိုးတွေကြားခဲ့ရလဲရှင့်အဲပြောရမယ်ဆိုတော့လေဟိုတက်ပြက်နေပြီပေါ့နော်ဘာမှမြင်ပြမှာစုဖို့မရှိဘူးသူတို့အားကိုးစရာကဒီလင်းပြန်မဲရှိရယ်ပေါ့နော်လင်းပြန်တိုက်လေနေပဲရှိရယ်ကျမဒီတွားတော့ကဆိုလို့ရှိရင်တုတ်ခန်းနေတွေ့တယ်စစ်တုတ်ခန်းနေတွေ့တယ်ကျမတို့တက်ခွေရတော့တေတေချာချာဟိုစာပေါ့နော်ကျွေးမွေးပြီးတော့ဟိုစာပေါ့နော်ဒီလူခွင့်ရအပြည့်ဝပေးထားတာကိုလည်းတွေ့ရတယ်ဒါပေမဲ့ကျမတော်တော်လေးစိတ်မကောင်းတာကြီးစကားစပြီးအော်သူအဲ့ဟိုစစ်သားတွေပေါ့နော်သူတို့ရဲ့လက်အောက်မှာရှိစစ်သားတွေကိုလူကိုလူလိုမဆက်ဆံဘူး။ဘာလဲဆိုတော့တော်တော်များများစီကြောင်တောင်တောင်ဖြစ်နေရဲ့။သွားစကားပြောရကျွန်မပြန်မပြောဒီတိုင်းပဲမျက်လုံးမျက်နာကိုဒီတိုင်းပဲကြည့်ပေါ့ဟိုကြည့်ကြည့်ချဲဘလို့ဖြစ်တာလဲပေါ့။ပြီးတော့မှသူတို့ပြောပြတာအဲ့ဒါသက်သက်ပြန်မပြောတာမဟုတ်ဘူးလေသူတို့ကြောင်နေတာလေဆေးကြောင်နေတာ။ဆိုတော့သူတို့ကအဲ့မှာဟိုလေပေါ့နော်ဒီမီရှိုရုံးပေါ့မီရှိုရုံးကျမတို့တက်ဖွဲ့တွေကနေပြီးတော့ဖမ်းနေတာမီရှိုတဲ့လူတွေပေါ့နော်ဆိုတော့အဲ့လူတွေကိုဆေးတိုက်ခိုင်းဆေးတိုက်တယ်ခိုင်းတယ်မီရှိုခိုင်းတယ်ရွာတွေကိုမထိန်ချင်ဟိုဟိုစာပေါ့နော်အမျိုးသမီးတွေကိုမထိန်ချင်တယ်ရွာတွေကိုမီရှိုတယ်လူစိတ်ပြောက်အောင်လုပ်ပြီးတော့သူတို့အဲ့လိုမျိုးခိုင်းတာဖြစ်တယ်ဆိုတော့ဒီလူတွေဒီဟိုလူခွင့်ရေးပေါ့လုံးဝဟိုဟိုစာပေါ့နော်ဟိုလူအခွင့်ရေးချူပေါချင်းခံရတဲ့လူဖြစ်တယ်လူကိုလူလိုမဆက်ဆံဘူးကိုစားလူပေါ့နော်ဒီဒီလူစိတ်ပြောင်းအောင်လုပ်တယ်လုပ်ပြီးတော့သူတို့ခိုင်းချင်တာခိုင်းတယ်စိတ်ရဆိုးမှုတွေကိုလုပ်ခိုင်းတယ်အဲ့အတွက်ပေါ့နော်ဒီခိုင်းတဲ့လူတွေကတော့အာတနေ့ကျရင်တော့ဒါတွေကိုအကုန်လုံးတာဝန်ပြန်ယူရမှာဖြစ်တယ်နောက်ပြီးတော့ကျမနဲ့ဟိုတချို့တော့စကားပြောဖြစ်တယ်အဲ့ဒီမှာတက်ချက်တို့ဘာလို့လဲရှိတယ်အတူလေပဲတော်တော်လေးဟိုရင်းပေါ့နော်ဟိုနောက်တာရရတယ်နော်ကျမတို့ဒီကျမတို့ရဲ့တက်ဖွဲ့တွေပေါ့နော်တိုင်းသားတက်ဖွဲ့တွေတော့ဥဆောင်မှုသူတို့ခံယူရမယ်သူတို့နောက်တာရပါတယ်အဲ့ဒါတွေလည်းပြောပါတယ်ဟိုနောက်ပြီးတော့ကျမတို့ခုအံ့ဩတာလေဟိုစာမဖတ်တတ်ဘူးပြသလားတက်ချက်အဆင့်ရှိနေကျွန်တော်ရဲ့စာမဖတ်တတ်ဘူးဆိုနော်ကျမအရန်အံ့ဩတယ် quality ပေါ့ဒီတက်ရဲ့ဟိုဟိုစာပေါ့ဒီမြန်မာစစ်တပ်ရဲ့အေးအချင်းပေါ့နော်အဲ့ဒါတော်တော်လေးဆုပ်ယုပ်နေရှိတဲ့လူတွေကစမတက်ဘူးနော် brain wash လုပ်ချင်းခံရတယ်ဆေးကျွေးပြောခိုင်းတယ်အဲ့ဒါတွေကတော့ကျမဟိုမျက်စိနဲ့တွေ့ပြီးတော့ကြုံရတဲ့တကယ်ကိုအံ့ဩစရာအကြောင်းဖြစ်တယ်လက်နက်ကင်တော်လိုင်းရေးဖွဲ့တွေထိန်းချုပ်ထားတဲ့နေမြေမှာရောဒီစစ်ကောင်စီထိန်းချုပ်ထားတဲ့နေမြေတွေမှာရောပေါ့မျိုးသမီးတွေအနေနဲ့ဘလို့အခွင့်အရေးချိုးဖောက်ခံရတာမျိုးရှိလဲရှင်အဲဒီကိစ္စတွေနဲ့ပတ်သက်ပြီးတော့တိုင်ကြားလာတာတွေရှိလားဒါနဲ့ပတ်သက်ပြီးတော့ရောအော်ဝန်ကြီးတို့အနေနဲ့ဘယ်လိုမျိုးဖြည့်ရှင်းပေးနေတာရှိလဲရှင်အစကစတက်ဖွဲ့ကဒီလိုမျိုးအမျိုးသမီးတွေနောက်ပြီးအသက်မပြည့်သေးတဲ့ကလေးငယ်တွေကိုပြစ်မှတ်ထားပြီးတော့လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေအများကြီးလုပ်လာတာတွေ့ရတယ်။နောက်တချို့ case တွေဆိုလို့ရှိရင်အုပ်စုလိုက်ပြုကျင့်တာမျိုးရှိတယ်ပေါ့နော်။အခုဆိုလို့ရှိရင်ကျမတို့ဝန်ကြီးဌာနကိုရောက်ရှိခဲ့တဲ့ဟိုမှတ်တမ်းပေါ့နော်လုပ်ထားတာဆိုလို့ရှိရင်ဒီမတိမ်မှုပေါ့နော်လိမ်မင်းဆက်အချမ်းဖက်မှုက100ကျော်ရှိတယ်120ကျော်130လောက်ရှိတယ်အဲ့ဒါကျမတို့ဟိုမှတ်တမ်းတင်ထားတာပဲရှိတယ်เนาะဒီကျမတို့စီကိုမရောက်လာတဲ့ case တွေလည်းအများကြီးရှိအောင်ပါပဲเนาะနောက်ပြီးတော့ဒီပြည်သူအချင်းချင်းဖြစ်တဲ့ case တွေလည်းရှိပါတယ်ရှိနိုင်ပါတယ်ပေါ့เนาะဘာလဲဆိုတော့ဒီဟိုတရားဥပဒေစိုးမိုးတဲ့အချိန်မှာတောင်မှရှိသေးတယ်ဆိုတော့အခုအချိန်မှာလည်းရှိတယ်ကျမတို့စီကိုတိုင်ကြားမှုတွေရှိတယ်အဲ့ဒါကိုကျမတို့မြို့နယ်ပါကဖပါအဖတွေနဲ့ကျမတို့ဖြည့်ရှင်းပြီးတော့เนาะကျမတို့အခုနေရာတော်တော်များများမှာလည်းတရားစီရင်မှုရန်တရားတွေချက်မှတ်ပြီးဖြစ်တဲ့အတွက်ကြောင့်ပေါ့เนาะကျမတို့เนาะဟိုဒီရဲတွေကိုဖမ်းချုပ်ထိုင်ဖမ်းချုပ်ခိုင်းတာတရားစီရင်တာထောင်ချတာအဲ့ဒါတွေကိုလည်းစက်တိုက်ကျမတို့လုပ်နေပါတယ်ဟုတ်ကဲ့တော်လှန်ရေးတပ်တွေဘက်ကတော့လေရင်ပြက်လက်နက်တွေအမှန်တကယ်လိုအပ်နေပါတယ်ပေါ့နိုင်ငံတကာလေ့လာသူတွေပြောနေတာတွေကတော့ဒီ PDF တွေ NUG ရဲ့ကာကွယ်ရေးတပ်တွေက Chain of Command ထောက်အောက်စီးဆင်းမှုကမခိုင်ပါသေးဘူးဒါကြောင့်မလို့လေရင်ပြက်လက်နက်တွေရခဲ့မယ်ဆိုရင်တော့ဒီမောင်ကိုစေးကတ်တွေရောက်မသွားဘူးလို့သူတို့အာမမခံနိုင်ဘူးနောက်ပြီးတော့အကျင့်ဖြတ်ချစားတာတွေအချင်းချင်းပြစ်ပခတွေဖြစ်လာတဲ့အခါဒီလက်နက်တွေကိုထုတ်သုံးလာခဲ့မှာကိုစိုးရိမ်မှုတွေရှိတယ်သူတို့ဒီလိုပြောကြတယ်ပေါ့နော်နိုင်ငံကဒီလိုစိုးရိမ်နေပေါ်ရောဘယ်လိုပြန်ပြီးတော့အမှတ်ချက်ပေးခြင်းလဲရှင်ဆိုတော့ဟိုကျမကတော့ပြောချင်တာမစိုးရိမ်ပါနဲ့ပေါ့နော်ဒီ PDF တွေဒီလေပြစ်လက်နဲ့ကိုတောင်းလဲဆိုသူတို့အတွက်တောင်းလာမဟုတ်ပါဘူး
เนาะသူတို့အတွက်တောင်းတာမဟုတ်ပြည်သူတွေအတွက်တောင်းတာပါเนาะပြည်သူတွေကเนาะဘယ်လိုပြောလဲဆိုတော့ဒီလေရင်တစ်ခုပဲရှိတာပေါ့เนาะဒီအဲ့ဒါသာမရှိရင်သူတို့ဘဝကြီးကအရန်ကိုเนาะဒီဟိုဇာတောင်ညာတွေစိုက်စားလို့ရပြီเนาะမွေးမြူရေးလေးတွေနဲ့သူတို့ကသူတို့တောင်ပေါ်လေးမှာအေးအေးချမ်းချမ်းနေလို့ရပြီဒီလေရင်တဝူဝီနဲ့တတိုင်းတိုင်းလာဖြစ်နေတာသူတို့အတွက်အဲ့လိုမျိုးတွေပေါ့နော်ပြည်သူတွေရဲ့အသံချောက်တာရင်ကာခွယ်နေတဲ့လူတွေကသူတို့ဆန္ဒပေါ့နော်အေးဒီအဲ့လိုမျိုးလင်းပြက်လက်မနဲ့ရှိရင်တော့ငါတို့ပြည်သူတွေကာခွယ်နိုင်မှာပဲဆိုတော့အသံပဲ့တင်တာဖြစ်ပါတယ်လို့အဲ့ဒါကြောင့်မကြောက်ပါနဲ့လို့နောက်ပြီးတော့လည်းဒီဟိုရင်းပေါ့နော်ဒီcomment change of comment ကလည်းတော်တော်လေးเนาะတိဆောက်မှုတွေကတော်တော်လေးမြန်ဆန်တယ်ပေါ့เนาะခုနကဟိုပညာရှင်တွေပြောသလိုပေါ့เนาะတော်တော်လေးမြန်ဆန်တယ်เนาะအားအနေချက်တွေတော့ရှိမှာပဲဒါလည်းဆိုတော့လူတိုင်းကအခုကကိုယ်ဒေတာကိုကပ်ခွင့်နေတာ哦เนาะကျမတို့လူမျိုးတွေကမြန်မာလူမျိုးတွေကအခုအရန်ကိုเนาะဟိုစီးလုံးနေတယ်လွတ်မြောက်ချင်နေတယ်เนาะဒီဟုတ်စားပေါ့နော်ဒီလိုမျိုးလက်နက်ကိုအလောရဲသုံးစားလုပ်မဲ့အထင်မှာကျမထင်တယ်တော်တော်လေးနည်းတယ်တော်တော်အဖြစ်နိုင်ချေအရန်နည်းတယ်နော်ဟိုအရန်မြင့်မြတ်တယ်စိတ်ထက်မြင့်မြတ်တယ်နော်ဒီလွတ်လပ်ရေးနဲ့လည်းအရန်ကိုထိုက်တန်တဲ့အလူမျိုးတွေဖြစ်တယ်နော်ဒီနိုင်ငံတကာကကူလိုက်လို့ရှိရင်နော်ဒီ2023မှာနော်တစ်ချက်လေးသာကြွလိုက်ပေါ့နော်ဒါကျမတို့လွတ်မြောက်ရေးကိုချက်ချင်းရမယ်ဆိုတာကျမယုံကြည်ပါတယ်လို့ဝန်ကြီးအနေနဲ့ဒီတိုင်းသားနယ်မြေတွေကိုသွားတဲ့ခါကျတော့တော်လည်းရေးခေးကလည်းနှစ်နှစ်တောင်ကြာသွားပြီဆိုတော့လေစစ်ပေးရှောင်တွေဒုက္ခတွေနဲ့ဖြတ်တန်းနေရတဲ့အခြေအနေတွေလည်းမြင်တွေ့ခဲ့ရမှာတေချာပါပဲနောက်ပြီးဒီတော်လည်းရေးအင်အားစုတွေနဲ့လည်းထိတွေ့ခဲ့ရတဲ့အခါမှာဒီမြေပြင်ကလူတွေရဲ့စိတ်ပိုင်းဆိုင်ရာအခြေအနေဘယ်လိုရှိပါသလဲအဲ့ဒါကိုလည်းနောက်ဆုံးအနေနဲ့ပြောပြပေးပါရှင့်เนาะကျမတို့ဒီเนาะဒီဟိုစားပေါ့ကျမတို့ထက်အဆမတန်ဟိုအင်အားကြီးရဲ့เนาะနောက်ပြီးတော့ပုံမှန်မဟုတ်လေပေါ့เนาะဟိုစစ်ဘလူးတွေလေเนาะစစ်ဘလူးတွေเนาะလူစိတ်မရှိတဲ့လူတွေကိုကျမတို့တော်လှန်နေတာဖြစ်တယ်ဒါပေမဲ့ပြည်သူတွေရဲ့စိတ်ဓာတ်ကတစ်ချက်လေးမှအယော့မသွားဘူးဟုတ်တယ်ဒါလူတိုင်းကတော့ဒီဥစ္စာတော့ဖြစ်မှာပဲလေဒီပုံမှန်မဟုတ်တဲ့အတွက်ကြောင့်စိတ်ကြောက်တာအားငယ်တာညှိုးငယ်တာတွေတော့ရှိမှာပဲဒါမဲ့သူတို့မျော်လင့်ချက်ရှိတယ်ယုံကြည်ချက်ရှိတယ်ဒီနေ့ကျရင်ဒီစစ်တပ်မပါတဲ့နိုင်ငံရေးပေါ့နော်နောက်ပြီးတော့ Federal ပြည်အောင်စုမှာเนาะအားလုံးအတူတကွာရှင်တန်ပြီးတော့เนาะဒီပြည်အောင်စုကြီးကိုတည်ဆောက်မယ်ဆိုတဲ့စိတ်ဓာတ်ကအားလုံးမှာရှိပါတယ်ဂျေရိုပို့အာမင်ဂျေရိုပို့အာမင်ဂျေရိုပို့အာမင်